ဟုတ်ကဲ့အားလုံးပဲမြင်လာပါခင်ဗျာကျွန်တော်တို့ BSK channel ကနေကြိုးလိုက်ပါတယ်ဒီနေ့23ရက်9လ2023ရက်နေ့ကျွန်တော်ကိုပိုင်ရကိုပြောပြတာလေးတွေအထောက်ကြည့်အောင်ခင်ဗျာအားလုံးကိုကျေးဇူးပါဒီနေ့က23ရက်9လ2024ဖြစ်ပါတယ်အခုဒီနေ့ပြောချင်တာကအခုကျွန်တော်တို့ရေဘေးကိစ္စကိုအဓိကပဲထားပြောပါမယ်ရေဘေးကိစ္စမှာဆိုလို့ရှိရင်ကျွန်တော်တို့ဒုက္ကပြန်နော်လူမှုကြေညာပြည်ထောင်ဝန်ကြီးဌာနကနေပြီးတော့မှအခုဒါနိုင်ငံတော်အဆင့်နဲ့ဟိုလှုပ်ဆောင်နေပါပြီလှုပ်ဆောင်နေဆိုတော့လက်ရှိရေဘေးတည်နေကြတဲ့ပြည်သူများလဲဒါတက်တာရရတယ်ဘလို့ပဲကျွန်တော်တို့ပြောချင်ပါတယ်ဗျာเนาะကျွန်တော်တို့အဲ့လိုပြောချင်ပါတယ်အခုကျွန်တော်ပိုင်ရဲကညတော့ပိုင်ရဲကညတော့အိမ်မမှတ်တာလေးတစ်ချက်ပြောချင်တယ်ဗျာအဲ့ဒါဘာလဲဆိုတော့နမိတ်တွေလဲနမိတ်တွေလဲဒါတိုင်းပြည်အတွက်ကောင်းကောင်းနဲ့ကောင်းတဲ့နမိတ်လေးတွေလဲဖြစ်တယ်နောက်တစ်ခုပိုင်းကိုညတော့အိတ်တဲ့အချိန်မှာဒီရေဘေးတင်တဲ့လူကအကူကြီးတောင်းတဲ့အိမ်မက်တည်းကမှတ်လာတော့အဲ့တော့ပိုင်းကိုဒီနေ့ဘာလုပ်လဲဆိုရင်ရှိတဲ့ဟာပေါ့နော်လူအယောက်200စာပေါ့လူယောက်200စာကိုဒါပိုင်းကိုလူမဲ့ပေါ့လူမဲ့ပေါ့ဆိုတော့တယောက်ကို2000မိုးနေပါပေါ့နော်2000မိုးပစ္စည်းထည့်ပြီးတော့ငွေကြေးရ1000လောက်ထည့်မယ်ပေါ့အလုံးမ3000လောက်ရှိမှာပေါ့လူယောက်200စာကိုဒါပိုင်းကိုလူကုန်ရှိပါတယ်လူမှာပါနော်အဲမနှက်ဖြန်လောက်ဆိုရင်မနှက်ဖြန်နဲ့တပတ်ခါအောင်လူမှာပါအဲ့တော့ပတာပိုင်ရဲကိုပတ်စံတဲ့လူပါပါအလူခဏတော့မဟုတ်ပါဘူးတကယ်လို့လှူချင်တယ်ဆိုလို့ရှင်တယ်ပိုင်ရဲကဖုန်းနံပါတ်ကဟိုထည့်လူဟိုနေ့ဖြစ်ပြီမနော်လှူတာကိုထည့်ပြီးတော့လှူပေးမယ်ပြီးလို့ရှင်လှုပ်ပေးမယ်ပိုင်ရဲကတော့အလူခဏမဟုတ်ဘူးတကယ်လို့ရေဘေးတည်နေတဲ့ပြည်သူတွေမိဘပြည်သူတွေကတကယ်လို့ကိုယ်တိုင်ကိုကြသွားပြီးတော့မလှူနိုင်ဆိုလို့ကျပိုင်ရဲကကိုစားသွားလှူပေးပါမယ်ပိုင်ရဲကလူမဲအကူကဟိုဒီအခုသွားဝယ်တော့မှလူရောက်300စာဝယ်မယ်လူရောက်200စာဝယ်မှာပါအခုအကုန်လုံးဟိုအထဲမှာပါမှာဆိုလို့ရှိရင်ဖစ်ကက်တို့နော်နောက်တစ်ခါကြလို့ရှိရင်ကော်ဖီမင်းတို့တို့နောက်တစ်ခါကြလို့ရှိရင်ဒါဟိုအချောက်ချမ်းစားလို့ရမယ်ငပြားရေးကြောင်းပြီးလို့ချင်းငချောက်ကြောကြက်မွားကြောအဲ့လိုကတော့အကြော်ပေါင်းစုံနဲ့အလုံးပေါင်းအဲ့ဒီအစားတောက်ကို2000မိုးသတ်မှတ်ပြီးတော့အထဲမှာငွေ1000မိုးဒါပိုင်ကိုလူမှာဖြစ်ပါတယ်အယောက်200လာလူမှာဖြစ်ပါတယ်တကယ်လို့ညီကောင်မောင်တွေကလည်းတကယ်လို့လူချင်းနေဆိုပိုင်ကိုလူပေးပါမယ်နော်အဲ့ဒါပိုင်ကိုဖုန်းနံပါတ်ကိုဒါလိုက်ဆက်တယ်ပြီးတော့ဖုန်းဆက်ပြီးတော့လည်းမေးလို့ရပါတယ်ဒါလိုက်ဆက်တယ်ပြီးတော့ဖုန်းဆက်ပြီးတော့လည်းပြောလို့ရပါတယ်ဒီတိုင်းဆိုလို့ရှင်တော်ရှင်လိန်ညာသူတွေကလည်းများပါတယ်เนาะအဲတော့ပိုင်ရဲကဖုန်းနံပါတ်က3996524545ဖြစ်ပါတယ် Viber ရောဒီဖုန်းကအတူတူပါပဲဗျာเนาะဒါ KB ဝတ်ပေးရလဲဒါအတူတူပါပဲဒါလေးကျွန်တော်ပြောချင်ပါတယ်ကိုစားလူပေးပါမယ်အလူခံတာမဟုတ်ပါဘူးထပ်ပြောပါပဲကိုစားလူပေးပါမယ်เนาะကိုစားလူပေးတာပါဟိုနေပြအလှခဏမဟုတ်ပါဘူးကျွန်တော်မျိုးချင်းညီကောင်မောင်တို့အများတကယ်ဟိုနိုင်ငံသားပဲရောက်နေတဲ့ညီကောင်မောင်မှပဲဖြစ်နေတယ်တကယ်ဒီပြည်လူမလာနိုင်တဲ့ပုံစံမျိုးဖြစ်နေပြီဒါကြောင့်တကယ်ထိတိယယပိုင်ကိုတွားလူပြပါပဲမနှက်ဖြန်ချက်ပြုတ်ပြီးတာနဲ့တပတ်ခါမှလူမှဖြစ်ပါတယ်ဒီနေ့ကဈေးဝယ်တွားမှဖြစ်ပါတယ်နော်ဒီနေ့ဈေးဝယ်တယ်အကုန်လိုက်လုပ်ပြီးမနှက်ဖြန်မှအကုန်ချက်မယ်တပတ်ခါမှတပိဟိုပိုင်ကိုလို့တွားလူမှဖြစ်ပါတယ်နော်ဒါရေးပေးတဲ့တဲ့ပြည်သူတွေညတော့အိမ်မက်ထဲမှာဒါတို့အရန်အကူကြီးတောင်းနေတာလေအိမ်မက်တွေမြင်မက်ပြီးတော့အဲ့ဒါပိုင်ရဲကိုထားပြီးချက်ချင်းလောက်တာဖြစ်ပါတယ်ဒါရှိတဲ့ပိုင်ရဲကိုမှရှိတဲ့ပတ်စံလေးနဲ့အသိ60ဘူလောက်တော့ရှိမှာပေါ့တောင်းဝယ်ရမှာပေါ့နော်အညီကဘောင်တော့လည်းပါဝင်လို့ရပါလေဆိုတဲ့အကြောင်းနဲ့ဒါပြောချင်ပါတယ်ဝန်သာအားရနော်နောက်တစ်ခုကဟိုတစ်တော်ဆော့တဲ့နေရာမှာညီကဘောင်တော့လည်းအားလုံးကိုတစ်ခုလောက်တောင်းဆိုချင်ပါတယ်ကျွန်တော်အတန်ကြားတဲ့နေရာတိုင်းကကျွန်တော်ဒီအောင်ပါစေဆိုတဲ့တခြင်းနဲ့မိမိတို့ဓာတ်ပုံလေးကြိုက်တဲ့တရားဖရားပုံပဲဖြစ်ဖြစ်မိမိတို့ရဲ့ရုပ်ပုံပဲဖြစ်အဲ့ဒါလေးနဲ့မိမိတို့ရဲ့အကောင့်တိုင်းမှာထုတ်လွှင့်စေခြင်းပါလေပုပ္ပနမိတ်အားလုံးအောင်ပါစေဆိုတဲ့အောင်စေခြင်းနဲ့ဆန္ဒတစ်ခုလေးနဲ့ပါနော်အဲ့ဒါကတချို့ကဘာဖြစ်လဲဆိုရေစလာမြေကန်းတပိဘာဖြစ်냐ပဲတခြင်းဆိုတစ်တော့ဆော့လိုက်တော့အကောင့်လုံးညောင်းတနိုင်ငံလုံးတော်တော်များများမှာရေစလာမြေကန်းတပိတွေရောက်ကုန်ကြပြီနော်အဲအဲ့ဒီရဲ့အတိတ်နမိတ်တွေကအများကြီးကိုစောင့်တတ်ပါတယ်လို့ကျွန်တော်လည်းပြောပါတယ်เนาะအဲ့ရေစလာမြင်ကန်းတဲ့ဘေးရေစလာမြင်ကန်းတဲ့ဘေးနဲ့ပဲအကုန်လုံးရေစလာမြင်ကန်းတဲ့ဘေးကိုမျောကုန်ကြပါတော့မယ်เนาะအဲအဲ့ဒါလေးကိုပြောချင်ပါတယ်အခုအဲ့ဒါကိုခြေဖြတ်တဲ့နေနဲ့အောင်ပါစေဆိုတဲ့တခြင်းလေးနဲ့အားလုံးမိမိတို့ရဲ့ဓာတ်ပုံပဲဖြစ်ဖြစ်မိမိတို့ရဲ့ဖျားပုံတော်ပဲဖြစ်ဖြစ်မိမိတို့တက်ဆိုင်ရပါတာလဲအဲ့လိုလေးပေါ့เนาะပြန်ပြီးတော့ဒီကဲရရချီတဲ့အနေနဲ့ပြန်ပြီးလှုပ်ဆောင်ပေးကြပါလို့ဒါပိုင်ရဲကိုတိုင်တော့နှုတ်ဆော်အပ်ပါတယ်ဒါရရချီတာတဲ့မိမိတို့အောင်တိတ်အောင်နမိတ်ကိုဆောင်ဖို့တဲ့အောင်မို့တော့ကိုအောင်မြင်အောင်လို့အောင်ပါစေဆိုတာဒီနဲ့ဟိုဒါတစ်တော့မှာဒါလေးပြန်ပြီးတော့နမိတ်ယူကြပါလို့ပြောနေမှာနှုတ်ဆက်ပါဗျာအခုဈေးတော့ဝယ်တော့မှာမို့လို့အားလုံးကြမ်းပါပါစေချမ်းသာပါစေတိုက်ပွဲတွေကတော့ညတော့အေးကြမ်းပါလေဗျာတောင်ခမ်းကိုဒါကုချေတီတော့မတိုက်သေးဘူးမနေ့ကတော့200ကျော်300လောက်ကရောက်နေတယ်တို့တွေသူတို့အကြောင်းတော့ရှိမှာပေါ့ပြီးတော့သူတို့ကသူတို့လည်းအထက်မှာပြဿနာတွေကတအားတက်နေတယ်နောက်ကျွန်တော်တို့က PDF တွေအလင်းဝင်လာတော့ညမှကျွန်တော်တို့ဖုန်းဆက်ပြီးပြောတယ် PDF တွေအလင်းဝင်လာတာကိုရေးတဲ့အဲ့လိုမျိုးပြောလိုက်တဲ့
Tuli si bade, le biola ide kaja ni lu di ma kau jadi si bade. Wu tabo za kau nuwa lenna dia tu dua lenna dia, ni lu dua dua si bade. Lenna dia tu dua lenna dia so, aje ma tu dua si si biola si ni ada. Wu di lain jodoh tai bu da kau dah, di lain ni ada jodoh cahu da bu dah. Wu tu dua sahun ni dia kan jah de. Tengah ni pada nama piang lu, tengah lu cuma jono le. Lelai cai mah lalu yang lo jadi mesti lewen ada di abis media dia mah awi bana lo kau ibu awi bade, taro kau ya ini ibu ada ha, kau cai mah ibu awi lay bade, jadi ni lelu pilih ni le aku lewen ni ni tu le, ni yang wenya bade, nanti ini yang le jual ni yang bade lo, ibu cai mah le, jadi alam cai mah bade, china bade, no, oh kali ya lo, dah pergi ya lo, jadi si le, jadi ni mah buat ada tu tu, mih mah nama le, oh kai Amma mau nasi tu segi sih dah, segi tu tengah hari itu ada segi tengah hari, tapi usia ada. Amnya itu, nama ni nama sini ni macam tu tu, tapi dalam ni macam tu sini ni. Amnya itu pura barat, air luri le, dah sini malu je, time itu pula cerita barat, dah dua ribu pula time itu pula macam cerita lalu je, nengen orang sini ni macam dah, yuyu sahaja ni macam tu, mungkin dah cerita ni masih bau, jangan tu, alu air je ni time itu pula macam pula luar le tu. Eh, oh, tercium dalam nazar ini jadi, oh, yang ini pesa jadi, tercium dalam nazar ini jadi, dulu mahu, oh, acuh siapa yang ini lama jadi solusi, dalam ia jadi solusi, dulu mahu jadi pelan ni mana, aku, ini kerja solusi dalam nazar ini, jadi macam cawang yang biasa kan nari sih, tapi dalam yang mana tu, dalam yang ni. Jenis lain macam apa? Pilih ni kau tu, tu cakap dahina, dengan kau ni ulah dia ni biar payah kau tahu sebab ni, biar air lupa kau cakap macam apa? Ye, baby lama kan lalu cemi biar ni, lalu jawab lalu biar ni, lalu sebab ni biar. Tapi lama kan lalu air lupa tapi lalu biar macam kau macam solo je, dengan ini macam tiada sah, ye you ni ah, ye you baby lalu jangan lalu pilih tu dia lama tahu sebab ni biar. Soalnya cik biar macam mana lalu tu baju jenis apa? Eh, kau payah kau biar dah lalu ni betul, kau mana ni dia pilih bangun ni? Alam kau cik biar.